မင်္ဂလာပါဒီနေ့လည်းမင်္ဂလာသတင်းပေါ့နော်ကျွန်တော်တို့ဒါတပိတ်ချင်းတပိတ်ချင်းအောင်ပွဲပေါ့လေနော်အဲကျွန်တော်တို့ဒေါ်လိုင်းတက်ဖွဲ့တွေရဲ့ပူပေါင်းဆောင်ရွက်မှုနဲ့တပိတ်ချင်းအောင်ပွဲကျွန်တော်ရရှိခဲ့တယ်အဲဒီပုံမှာဒါပြည်သူတွေလည်းတကယ်ကိုအားရကျင်းနေလိမ့်မယ်လို့ယုံကြည်တယ်ပေါ့နော်အဲကျွန်တော်တို့ဆိုလည်းအရင်ပြောဖို့ဘာလို့လဲဆိုတော့တဖြည်းဖြည်းနှီးလာပြီလေနော်အဲမန်လေးနဲ့ဘလောက်မှမဝေးတော့တဲ့နေရာထိကိုလုံးဝအရှိန်ဟုန်ပြည့်ပြည့်နဲ့ချီတက်နေကြတာကိုသိရတဲ့အခါအဲကျွန်တော်ကမြို့တွေပဲရှင်နေရတယ်ပေါ့နော်အဲဒါပြီးရင်ဘယ်မြို့ကျန်လဲဒါပြီးရင်ဘယ်မြို့ကျန်လဲအဲဒါပြီးရင်တော့ဘယ်ကိုရောက်ပြီဆိုတဲ့ပုံစံမျိုးတွေအထိကျွန်တော်တို့ကတွက်ချက်လို့ရနေပြီပေါ့နော်ကျွန်တော်တို့ online တက်ဖွဲ့တွေကပြီးရင်အဲတိုက်ပြီဆိုရင်ရကိုရမယ်ဆိုတဲ့စိတ်ကြီးอ่ะကျွန်တော်စီမှာလောကကိုအဲ့လိုကြီးကိုဖြစ်နေပြီပေါ့လေနော်အဲဘယ်နေ့ကတော့တိုက်ပြီဟာသေးကြတဲ့အဲ့ဆိုရင်မကြတော့အဲဘယ်နေ့လောက်ဆိုရင်တော့ရလောက်ပြီဒါမျိုးကိုခံမှန်းလို့ရတဲ့အနေထားအထိကိုကျွန်တော်တို့ online ကအချိန်ဟုန်ကောင်းကောင်းနဲ့ကြီးတက်နေပြီဖြစ်တယ်ပေါ့နော်အဲ့တော့တပိတ်ချင်းတိုက်ပွဲမှာလည်းဒါကျွန်တော်လက်နက်မျိုးစုံ68လက်ကြည်မျိုးစုံဒါ16000 1000ကျော်ပေါ့နော်2000နီးပါးပေါ့နော်အဲ18000ကျော်ပေါ့နော်2000နီးပါးရအပြင်ဘုံသီးမျိုးစုံဆိုလဲဒါ RPG တွေပါလေအကုန်ပေါင်းအောင်ဒါ88လုံး100နီးပါးပေါ့လေအပြင်အဲ့ထဲမှာဂျမ်မာ3လုံးလဲပါတယ်ဆက်သွေးဇက်တွေလဲပါတယ်အခြားပွားစီပွားစားလေးတွေကတော့အများကြီးပဲပေါ့လေနော်အဲ့လိုမျိုးပုံစံမျိုးရတယ်အဲတကယ်ဆိုရင်ဒီနေရာမှာဘယ်လိုတက်နေရှိလဲဆိုတော့ဒါစာခရာ2ရှိတယ်ခလာယာ142ရှိတယ်အဲသာနာတ1ရှိတယ်ပြီးရင်ဒါဆေးရုံပေါ့နော်20တရာရှိတယ်သာစာ20တရာရှိတယ်အဲ့လိုနေရာမျိုးတွေကိုပါတိုက်ခိုက်ပြီးတော့တိမ်ပိုက်လာနိုင်တဲ့အနေထားအထိရောက်သွားပြီအဲပြီးရင်အဲ့ရနေမှဒါအဖမ်းခံရတဲ့အကြီးပိုင်းတွေလည်းပါလာပြီပေါ့နော်အဲဒုတိယဘုံကြီးအစင်နေဆိုလုံးဝသွားဖမ်းအဲ့လိုပုံစံမျိုးတွေအထိရလာပြီအဲပြီးရင်ဒေါ်လာရေးတပ်ဖွဲ့တွေကိုအထင်မသေးရတော့လောက်အောင်ထိကိုလုတ်ပြနေတဲ့ဟာမျိုးတွေကကျွန်တော်တို့အတွက်ကိုအရန်အားရစရာကောင်းတယ်ပေါ့နော်ပြီးတော့ခုနရရှိတဲ့ခရမ်းနေဆိုရင်ဒါတိကြတဲ့ဟောကြည့်ရတဲ့အခါမှာတကယ်ရှိရကြီးတွေပေါ့နော်ပြီးရင်ဒါ130တွေပါရတယ်အဲ့ဒီဟာတွေကဒါနောက်ထပ်တိုက်ပွဲဝင်မဲ့တိုက်ပွဲတွေအတွက်ကိုပေါ့နော်နောက်ထပ်တိုက်မဲ့တိုက်ပွဲတွေအတွက်ကိုတကက်အထောက်အကူလေးပေးလာလိမ့်မယ်သူတို့တွေရှယ်ဆော်လိမ့်မယ်ပေါ့နော်ဟောလဲဆိုတော့ဒီလိုမျိုးလက်နက်ကြီးတွေပါရပြီဆိုတဲ့အချိန်မှာကျွန်တော်ဘက်ကအားသာချက်တွေအများကြီးဖြစ်လာတဲ့ပြီးရင်စိတ်ဓာတ်တွေအရန်ခိုင်မာနေတဲ့ပြီးရင်နိုင်လုံစိတ်တွေအဲအောင်စိတ်တွေထက်တန်နေတဲ့အခြေအနေမျိုးမှာအခုလိုမျိုးထောက်ပံ့ပေးတဲ့မင်းအောင်လှိုင်ကိုလည်းကျေးဇူးတင်တယ်ဒီကောင်ကလုံးဝဂုဏ်ပြုမှတ်တမ်းဆိုတာပေးစရာမလိုလဲတကယ်ထောက်ဖို့အကြီးစားပါဘောနော်ဒါကျွန်တော်တို့တော်လိုင်းတက်ဖွဲ့တွေဆိုရင်ဘာပြောလဲမင်းအောင်လှိုင်နဲ့ပဲလှုပ်ဆက်လှုပ်ချင်တယ်ဒီကောင်နဲ့လှုပ်ရတာပျော်တယ်ဘောနော်အဲ့လိုတောင်မှဒီကောင်ဟာတာကြီးဖြစ်နေပြီဘောနော်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်ဒီတိုက်ပွဲတွေဒီအောင်မြင်မှုတွေကနေကျွန်တော်တို့ဘာတွေအမျက်ထွက်လဲဆိုတာလေးကျွန်တော်သိတဲ့လောက်လေးပြောပြမယ်ဘောလေနော်အဲပြီးတော့လက်နက်ခရမ်းနေခုနပြောတဲ့အတိုင်းဘောနော်လက်နက်ခရမ်းနေကတော့အပုံလိုက်ပဲအဲကြီးကြီးဆိုရင်ကျွန်တော်ကလုံးဝဟိုစပားတွေပုံထားတဲ့အတိုင်းပဲပေါ့နော်အဲ့လိုပုံစံမျိုးတွေရတယ်ခရမ်းတွေရတယ်လက်နက်တွေလည်းရတယ်ဒါကဒါမရှိတဲ့အဖွဲ့တွေစီကိုလည်းဒါမျှပြီးတော့ပေးတဲ့ခါကျရင်နောက်တိုက်ပွဲတွေအတွက်ကျွန်တော်ကတခါတည်းဟိုခရမ်းမှာရှာဖွေပြီးသားဖြစ်တယ်ပေါ့နော်လက်နက်ကောခရမ်းကောရှာဖွေပြီးသားဖြစ်တယ်စူဆောင်ပြီးသားဖြစ်တယ်ဆိုတဲ့ပုံစံမျိုးနဲ့ဆက်ပြီးချီတက်ရမှာအဲ့တော့ကျတော့ရှေ့လာမယ့်တိုက်ပွဲတွေမှာလည်းပို့ပြီးတော့အားကောင်းလာလိမ့်မယ်ပေါ့နော်အဲနောက်တစ်ခုကတော့ဒါအဲ့လိုမျိုးတိုက်ပွဲဖြစ်နေတဲ့အတော်တွင်ရက်ပိုင်းခြားတွင်မှာဒါလေနဲ့ဘုံလာကျတာတွေတိုက်ခိုက်တာတွေရှိတယ်။ဒါရဝမ်းသာတိနဲ့ဒါဆိုရင်ဒါဘုံသီးအလုံး80ကျော်လာကျဲတယ်။ပြီးရင်ဝိုင်တွဲနဲ့အလုံးရင်150ကျော်လောက်ထိလာကျဲတယ်။ MI 35နှစ်စီးနဲ့လာပစ်တယ်ပေါ့နော်။အဲ့တော့အဲ့လိုမျိုးတိုက်ခိုက်နေတာဒီလေနဲ့ဘုံကျဲနေတာသိရတဲ့ချိန်ဒါကတကယ်တိုက်ပွဲကြီးဖြစ်တယ်ဆိုပြီးတော့ဒါခမန်းလို့ရသလိုသူတို့တွေစုံရှုံရမှာအကြောက်ဆုံးနေရာဖြစ်တဲ့အတွက်အခုလိုမျိုးဒါလေရင်နေရဲရင်တွေကိုအပြင်းထန်ဆုံးပုံစံမျိုးနဲ့တိုက်ခိုက်တာမျိုးတွေသူတို့လုပ်ခဲ့တယ်ပေါ့နော်အဲဒါမဲ့တခုကျွန်တော်တို့အားရကျင်တတ်ဖို့ကောင်းတာကဒီလောက်တောင်မှသူတို့တွေခုခံပြီးတော့ပြန်ပြီးတော့တိုက်ခိုက်နေတဲ့အတော်တွင်းမှာကိုပဲကျွန်တော်တို့တပ်ဖွဲ့တွေကနောက်ဆုံးအောင်မြင်မှုရအောင်လုပ်သွားနိုင်တယ်ဆိုတဲ့ဟာပေါ့နော်အဲတကယ်တမ်းပြောရရင်သူတို့တွေအဆုံးစုံဆုံးဒီအဲ့နေရာကိုမကြဖို့အတွက်သူတို့ခုခံခဲ့ကြတယ်ဒါပေမဲ့လုံးဝမရဘူးဒေါ်လိုင်းတပ်ဖွဲ့တွေကတကယ်ယူမယ်ဟိတ်ဆိုရင်စစ်တကကောင်နေမပေးမနေကိုပေးရမယ်ဆိုတဲ့ပုံစံမျိုးဖြစ်သွားပြီပေါ့ဒါကလည်းတကယ်အားရစရာကောင်းတယ်ပြီးတော့ခုနပြောတဲ့ဒါအကြီးပိုင်းနေထွက်ပြေးနေရတယ်အဘုံကြုတ်တယောက်ဆိုလဲပျောက်သလိုလိုပါလိုလိုအတန်နေကြနေရပြီဒီထဲမှာဒုတိယပုံမွေးတယောက်ဆိုလဲလက်ထိတ်တန်းလန်းနဲ့ဒံယာနဲ့ဖမ်းခံရတဲ့အထဲမှာပါလာပြီပေါ့နော်အဲ့တော့အဲဒီကောင်ဒီကောင်နေအကြီးပိုင်းနေတယ်မလားမဟုတ်ဘူးဆိုတော့ဒီအောက်ကအဖွဲ့ကြီးလည်းအများကြီးပါတယ်ပြေးနေရတဲ့အထဲမှာသူတို့တွေမဟုတ်ဘူးပေါ့နော်အောက်ကအဖွဲ့ကြီးဆိုရင်အချို့ပျောက်နေတဲ့အဖွဲ့တွေအခုထိရှာမတွေ့တဲ့အဖွဲ့တွေရှိတယ်အချို့အဖွဲ့တွေဒါလောကကန့်သွားကြပြီပေါ့နော်အဲ့လိုမျိုးဖျို့ဖျဲနဲ့ကိုဝယုံသုံးကားနဲ့ကိုသူတို့တွေအဲဖွဲ့စည်းပုံပြက်နေကြတဲ့အရာတွေကိုကျွန်တော်ဒါလုံးဝကိုမျက်မြင်မြင်နေရပြီကျွန်တော်တပ်ဖွဲ့တွေကမြင်နေရပြီပေါ့နော်ဟာငါတို့ကိုပြောတော့မိုးလာကယ်လာဆိုတဲ့ကောင်တွေပေါ့နော်အခုငါတို့မိလိုက်ပြီဆိုရင်လက်အုပ်လေးချီရတာနဲ့အတနာခံရတာနဲ့ပေါ့နော်လုံးဝအိမ်မှာဖျားမရှိခိုးခဲ့လို့ PDF တွေတွေ့တဲ့အချိန်ကျမှရှစ်ခိုးရသလိုဖြစ်နေတာမျိုးတွေပေါ့နော်အဲ့ဒါမျိုးတွေကလည်းကျွန်တော်တပ်ဖွဲ့တွေအတွက်အရန်အားရစရာကောင်းတယ်ပေါ့နော်နောက်တစ်ခုကဒါ
ခုဖြစ်နေတဲ့နေရာတွေဆိုတာဒါမန္တလေးရဲ့စကိုင်းရဲ့ကချင်ရဲ့အဒီနေရာတွေကထိဆက်နေမြေပုံစံမျိုးကြီးဖြစ်နေတာဖြစ်တဲ့အတွက်မြေပြင်အနေထားရမြေပြင်အခြေအနေရဒါစည်ရေးအရတကယ်ကိုအရေးပါတဲ့မြေအနေထားတွေကိုကျွန်တော်တိုက်ခိုက်သိမ်းပိုက်နိုင်နေတာဖြစ်တယ်။အဲထောက်ပံ့ပို့ဆောင်ရေးလမ်းကြောင်းတွေကအစတတိုင်းနဲ့တတိုင်းနေရာနဲ့တတိယစခန်းတစ်ခုနဲ့တစ်ခုတရင်တစ်ခုနဲ့တစ်ခုကြားထဲမှာကျွန်တော်တွေကတကယ်ကိုဝင်ရောက်ပြီးတော့တိုက်ခိုက်သိမ်းပိုက်နိုင်နေတာဖြစ်တဲ့အတွက်တို့တွေဒီလမ်းကြောင်းတွေလုံးဝသုံးလို့မရဘူး။လုံးဝပြတ်တော့ပါပြီ။လေရင်နေနဲ့သုံးမယ်ဆိုရင်ကိုလည်းတကယ်ပြောရင်အခုဟာကတနေရာတည်းမှာပဲကျွန်တော်တက်ဖွဲ့ရတိုက်နေရမဟုတ်ဘူးနိုင်ငံရဲ့နေရာနှံ့ပြားမှာတိုက်ပွဲဝင်နေတာဖြစ်တဲ့အတွက်ဒီလေရင်နေကိုယ်တိုင်ကကျွန်တော်ဟိုးစောပိုင်းကာလတွေမှာပြောခဲ့သလိုလေရင်တော့မူးမဲ့အခြေအနေဆိုတာအခုတကယ်ကြုံနေကြရပြီပေါ့နော်အဲဒါကလည်းကျွန်တော်တို့အားရစရာကောင်းတယ်ပြီးရင်ဒါအဲ့နေရာတွေအခုဖြစ်တဲ့နေရာတွေကတကယ်ပြောရင်ပြားစစ်တပ်ကလှုပ်ရှားတဲ့လောက်ွက်တွေအများကြီးရှိတယ်ဒီရွှေထွက်တာတွေရှိတယ်အဲကြောက်ထွက်တာတွေရှိတယ်ပေါ့နော်အဲဒီတရားစာတထွက်တဲ့နေရာတွေရှိတယ်အဲကျွန်တော်ဒါတရက73လို့ပြောဆိုရင်ကျွန်တော်တင်တန်းတက်နေတဲ့အချိန်မှာပေါ့နော်အဲအဲ့ဒီမှာဒါကြောက်တွေပါလေတွေးလို့တင်တန်းလာတက်ရင်တော့ပေါ့နော်အဲဒါဖတ်ထိတ်လို့ရင်းနဲ့မြေတူးဟိုပေါက်ဒီပေါက်မျက်ရှင်းအဲ့လိုမျိုးလုပ်ရင်းနဲ့ကြောက်တွေပါအောင်ဝမ်းတဲ့ကောင်တွေရှိတယ်အဲအဲ့လိုမျိုးပုံစံမျိုးတွေပါတကယ်ကိုအဲတရားစတာပေါ်ကျွယ်သွားတဲ့နေရာတွေဖြစ်တယ်ပေါ့နော်အဲအဲ့တော့အခုအဲ့ဥစ္စာတွေနဲ့ပတ်သက်ပြီးတော့ဒီကောင်တွေလောက်ကွက်တွေအကုန်ဆုံးရှုံးအဲကျွန်တော်တက်ဖွဲ့တွေဘက်ကပဲအကုန်လုံးကိုထိန်းချုပ်ထားနိုင်တဲ့အနေအထားဖြစ်တဲ့အတွက်ဒီကောင်တွေဘာမှရစရာမရှိဘူးအဲ့ဒါကြောင့်မို့လို့လေဒီကောင်တွေကကြာမှဆိုလို့ဒီနေရာကိုအသက်ကိုဒီမကြဖို့ရေးကိုသူတို့အပြင်းထန်ခုခံကြတာဖြစ်တယ်ဒါမှမဟုတ်လေတော်လိုင်းတက်ဖွဲ့တွေကိုလက်မြောက်ရှုံပေးလဲရတယ်ပေါ့နော်အဲ့တော့သူတို့ရဲ့ဒါဒီအကြီးပိုင်းနေရဲ့လှုပ်ရှားနေကြ권နေတောင်းစားနေကြနေရာတွေအကုန်လုံးဆုံးရှုံးတာဖြစ်တဲ့အတွက်သူတို့အတွက်အရန်ထိခိုက်နေတာလေကျွန်တော်တို့တက်ဖွဲ့တွေအတွက်တော့တကယ်ကိုကောင်းမွန်တဲ့အချက်တွေဖြစ်တယ်ပေါ့နော်အဲနောက်တစ်ခုကတော့ဒါကျွန်တော်အခုတိုက်ပွဲဖြစ်နေတဲ့နေရာတွေမှာအဲ့နေရာကတက်တွေကအဖွဲ့တွေတင်တေကြထွက်ပြေးကြပျောက်ဆုံးကြတာတွေမဟုတ်ဘူးအခြားနေရာတက်တွေကပါအဲ့ကိုပို့အဲဆိုတော့တပိတ်ချင်းဘက်မှာဖြစ်တယ်တပိတ်ချင်းဘက်မှာဖြစ်တဲ့ဟာကိုပြုံးလင်ကောင်တွေပို့တယ်ပြုံးလင်မှာခန်းစစ်ပြုံးဖို့အတွက်ကိုမန်လေးကောင်တွေပို့တယ်အဲ့တော့ကျတော့မန်လေးကောင်ပြုံးလင်ပို့လိုက်ပြုံးလင်ကောင်မန်လေးပို့လိုက်နဲ့ပြွတ်စိတ်တွေတက်တော့မှသူကလှုပ်ရှုပ်သေးတယ်အရန်ကိုလုံးများနေတဲ့ကောင်တွေပေါ့နော်ပောက်ကြရတွေလှုပ်တယ်အဲပြီးရင်အဲ့လိုမျိုးပို့တဲ့အတွက်အဆင်ပြေလားဆိုတော့လုံးဝအဆင်ပြေစရာအကြောင်းမရှိဘူးဘာဖြစ်လို့လဲဆိုတော့ပြုံးလင်လုံးတတနာကနေပြီးတော့ပို့တဲ့ဒီအဖွဲတွေကတပိတ်ချင်းဘက်မှာလာပြီးတော့တတ်တတ်မှအသေးခံရတယ်လို့ဖြစ်နေတယ်ပေါ့နော်အဲ့မှာဆိုရင်ဒါကျွန်တော်စီကအဲကျွန်တော်စီမှာဆိုရင်ဒါ CDM ဝင်လာတဲ့ကျောင်းညီငယ်တွေရှိတယ်ပေါ့နော်ဒီအဖွဲ့တွေရဲ့ senior တွေအတိအကျွမ်းတွေရင်းနှီးတဲ့သူတွေအဲ့လူတွေပေါ့နော်အဲသူတို့ဆိုသာသနာ senior လောက်လာတာအဲအဲ့တက်မှာရှိတဲ့အဖွဲ့တွေကအခုတပိတ်ချင်းဘက်မှာသွားပြီးတော့တိုက်ပွဲဝင်ခိုင်းခံရတယ်ပေါ့နော်အဲ့တော့အဲ့ထဲမှာဆိုရင်ဒါကျွန်တော်သူရာကန်ပို့အောင်ကိုလင်းအဲသူဆိုကန့်သွားပြီပေါ့နော်အဲသူတို့ရဲ့ senior ဒါကျွန်တော်စီကညီတဲ့ senior ပြီးနောက်ထပ်သူတို့ရဲ့တငယ်ချင်းတွေဖြစ်တဲ့ဒါတက်ချက်ကြီးနေဆိုးကြော်ပေါ့နော်အဲသူဆိုရင်အခုလုံးဝပျောက်ဆုံးအတူမိပါတယ်တကယ်လို့ဒီထဲမှာကြည်နေရဆိုလဲမှတ်လိုက်တော့ဘောနော်အဲ့လိုမျိုးအခြေအနေဒီဖြစ်လာနေပြီ။အဲ့တော့ကျောင်းစီကအဖွဲ့တွေဆိုရင်အခုဆိုသူတို့ရဲ့ရွေးချယ်မှုသူတို့ပြည်သူ့ဘက်မှာရက်တည်မယ်လို့ရွေးချယ်ခဲ့တဲ့ရွေးချယ်မှုကြောင့်မလို့အခုသူတို့ခံစားနေရတဲ့ဟာပျော်ရွှင်မှုတွေပြည်သူမေတ္တာတွေအဲသူတို့လွတ်လပ်မှုတွေအများကြီးခံစားနေရတဲ့အချိန်မှာပုံမှန်ရှိတဲ့သူတို့ရဲ့ senior တွေသူတို့နဲ့အတူတူနေခဲ့တဲ့အကြောင်းသိတွေကအဲစစ်တပ်အာဏာရှင်ကိုအတုံးချခံမှုရွေးချယ်ခဲ့တာဖြစ်တဲ့အတွက်အခုဆိုရင်ခွေပြွက်ဝက်ပြေးပြေးနေရတယ်ပြီးရင်အသေးဆုံးနဲ့တင်နေရတယ်ဘောနော်သူတို့မိဘတွေလည်းရှင်ခွင်းတာကြားရတယ်အဲ့တော့ရွေးချယ်မှုအခုဘယ်ဟာတွေကိုဘလို့ရွေးချယ်ခဲ့တယ်အဲ့ရွေးချယ်ခဲ့တဲ့ရလတ်တွေကိုအခုအကျိုးတွေကိုကျွန်တော်ဒါနှစ်ဖက်လုံးခန်းစားနေရပြီစစ်တပ်ကိုရွေးတဲ့ကောင်ကတော့ခုနလမ်းစဉ်သွားမယ်ကျွန်တော်ပြည်သူကိုရွေးတဲ့သူကတော့လုံးဝလွတ်လွတ်လပ်လပ်နဲ့ပျော်ရွှင်တဲ့ဘဝတွေရမယ်ပေါ့နော်အဲ့တော့ဘလို့ပဲဖြစ်ဖြစ်မန်လေးအကောင်ကိုပြုံးလွင်ပို့လဲတင်မာတင်မာပြုံးလွင်အကောင်မန်လေးကိုလာပို့တဲ့ခါလဲတင်မာတင်မာဘာဖြစ်လို့ဆိုတော့သူတို့တိုက်နေရတဲ့အဖွဲ့တွေကတောင်းတောင်းစိတ်တက်နဲ့တိုက်ပွဲဝင်နေတဲ့အဖွဲ့တွေမဟုတ်ကျွန်တော်အဖွဲ့တွေကပြည်သေးတရားတကယ်ကိုလုံးဝနိုင်လုံစိတ်ပြင်းထန်ပြီးတော့တကယ်ကိုတိုက်ပွဲဝင်တဲ့အခါမှာပေါ့နော်တကယ်လုံးဝဆွန့်လွန့်ဆော့စားဆွန့်ဆွန့်စားစားနဲ့ကိုတတိရှိရှိတိုက်ပွဲဝင်နေတဲ့အဖွဲ့တွေဖြစ်တယ်ပေါ့နော်အားကြောင့်မို့ဒီကောင်တွေကြာကြာတောက်ခံနိုင်စရာအကြောင်းမရှိဘူးနောက်ဆုံးတစ်ခုကတော့ဒါကျွန်တော်မြင်တာဒါစူပေါင်းတိုက်ခိုက်နိုင်ခြင်းရဲ့အင်အားပေါ့လေနော်အခုတိုက်ပွဲဝင်ခဲ့လို့အောင်မြင်မှုရခဲ့တဲ့နေရာတွေမှာကြည့်လိုက်မယ်ဆိုရင်အကုန်လုံးရဲ့စူပေါင်းစွမ်းအားတွေကြောင့်မလို့အများကြီးပါတယ်ဟို KIA ပါမယ် TNL ပါမယ် AA ပါမယ်ဒါမျိုးပဲပြီးရင်ကျွန်တော်အောက်မှာရှိတဲ့ပါခါပါတွေပါလာဖားတွေပြီးရင်ဒါခုလို့ကျွန်တော် local PDF တွေ PDF တွေအများကြီးပဲပေါ့နော်ဒီလိုအဖွဲ့တွေကအခုဆိုရင်စုစုစည်းစည်းညီညီညာကြီးနဲ့တိုက်ပွဲဝင်နေကြဖြစ်တယ်အခုဒီထုတ်ပြန်တဲ့ထုတ်ပြန်ချက်တွေထဲမှာဆိုရင်ဒါကြည့်လိုက်ရင်သိလိမ့်မယ်ပေါ့နော်အများကြီးပဲအဖွဲ့ဘာကောင်အများကြီးပဲလက်ချိုးကြီးလို့တော့မရဘူးပေါ့နော်အဲ့ဒါဘာကိုပြတယ်လဲဆိုတော့ငါတို့တွေဘလောက်ထိဒါစနစ်ကြလာပြီလဲဆိုတော့ပြတာ ਨੇ အတူတူပဲတကယ်ဆိုရင်ဒီလိုမျိုးမတူညီတဲ့တပ်ဖွဲ့အစုံကိုအခုလိုမျိုးတိုက်ပွဲဝင်နေရတခုအတွက်အောင်မြင်မှုရအောင်စီမံချက်ဆွဲရမယ်ဆိုရင်အများကြီးစဉ်းစားရတာအများကြီးညှိနှိုင်းရတာပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်ဗျာစစ်တပ်ထဲမှာဆိုရင်တော့မှ3ရင်းတပြူကသွားမယ်တိတ်နေရတခုကိုတိုက်မယ်အဲ3ရင်းတူညီဖို့အတွက်ကိုအများကြီးစဉ်းစားတရင်3ရင်းလောက်အဖွဲ3ပွဲလောက်တူညီဖို့တော့မှအများကြီးစဉ်းစားရတဲ့အချိန်မှာကျွန်တော်အစီအရာအဖွဲတွေကအဖွဲပေါင်းစုံအများကြီးပါတယ်
ไอ้หลอดอ้ายบ่าดาวมาอะคือส่วนตะเกโกสุสุซีญีญุนะกูเล่ายามะตาวินเนกูอ่ะบ่าเลยไต่ไข่เอ๋ล่ะฉิมโมเอ๋ล่ะกูอ่ะกาปิ๊ดล่ะกูอ่ะဖြတ်တောက်ရေးလားရှင်းလင်းရေးလားဒါမျိုးပုံစံမျိုးတွေနဲ့အဖွဲတွေခွဲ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 ပြီးတော့ကိုစီတာဝန်တွေခွဲပြီးတော့အခုလိုမျိုးစုစုစည်းစည်းနဲ့ကိုတာဝန်ကိုကျေပြွန်အောင်တိုက်ပွဲဝင်နိုင်တယ်ဆိုတဲ့အဆင့်ထိကျွန်တော်တို့ရောက်လာနေပြီဒါဟာကျွန်တော်တို့လိုချင်တဲ့တကယ့်ကိုကျွန်တော်အလိုချင်ဆုံးအရာဖြစ်တယ်ဗောနော်အားလုံးကျွန်တော်တို့ညီညီညွတ်ညွတ်နဲ့ပါဝင်ပြီးတော့တိုက်ပွဲဝင်ကြပါဆိုပြီးတော့ပြောခဲ့တဲ့ဟာတွေကိုအခုချိန်မှာတကယ်လက်တွေ့အကောင့်ထဲပေါ်နိုင်နေတာဖြစ်တဲ့အတွက်ဗောနော်ဒီထက်ပိုပြီးတော့ကြီးမားတဲ့အောင်မြင်မှုတွေပဲကျွန်တော်တို့တပ်ဖွဲ့တွေကရဖို့ရှိတယ်အဲပြီးတော့ကျွန်တော်တို့ပြည်သူတွေအနေနဲ့ကျွန်တော်တို့တော်လန်ပြည်သူတွေအနေနဲ့ကျွန်တော်တို့လိုချင်ဆုံးနေရက်တွေကတဖြည်းဖြည်းနဲ့နီးလာနေပြီလို့ကျွန်တော်ဒါဒီတပိတ်ချင်းအောင်ပွဲနဲ့ပတ်သက်ပြီးတော့သိရတဲ့အချက်လေးတွေကိုကျွန်တော်တို့ဒီလောက်ပြောပြတာဖြစ်ပါတယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်